အားလုံးပဲမင်္ဂလာပါကျွန်တော်တို့ basic BGP လက်လေးစပြီးတော့ကျွန်တော်တို့လေ့လာကြမယ်နော်။ကျွန်တော်ဒီ design မှာကျွန်တော် router 3လုံးရှိရယ် network 3ခုရှိရယ်ပေါ့နော်။ router တွေချိတ်ထားတဲ့ link တွေမှာကျွန်တော် select 30နဲ့ကျွန်တော်network တွေသုံးလာတယ်။ပြီးရင်ကျွန်တော်အောက်ကနေပြီးတော့ကျွန်တော်local network တွေမှာကျွန်တော် 191.1.1 101 102 103 စတဲ့ network တွေကျွန်တော်သုံးလာပါတယ်။ပြီးရင်ကျွန်တော် router တွေမှာ local address တွေပါကြတယ်ပေါ့နော်။ကျွန်တော်စပြီးတော့ဒီ lab လေးလုပ်ပါမယ်နော်။ Auto show I'm in a green ဆိုရင် router 1မှာကျွန်တော် interface ကိုဒီ design နဲ့အတိုင်းကျွန်တော် configuration လုပ်ထားတယ်။ FA0Z0 မှာဆိုရင်102.0.0.1 နဲ့ 191.1.1 ကကျွန်တော် 5 channel 1/0 မှာထည့်တာเนาะrouter 2ကိုကျွန်တော်တစ်ချက် interface I'm ကိုစစ်ကြည့်မယ် show I'm in a face green ဒါဆိုရင်ကျွန်တော် router 2ရဲ့ဒါ I'm addressဒီကိုကျွန်တော်မြင်ရမှာဖြစ်ပါနော်ဒီဇိုင်းလေးမှာပြရတယ်သက်ဆိုင်ရာ interface မှာသက်ဆိုင်ရာ IP address ပေးတာဖြစ်ပါနော် router 3မှာလည်းကျွန်တော်ထပ်ပြီးတော့စစ်ကြည့်ပါမယ် show IP interface ပေးစစ်ကြည့်မယ်ဒါဆိုရင်ကျွန်တော်TCP reachability အရင်ကြားမြကျွန်တော်စမ်းကြည့်မယ်နော်ကျွန်တော် router 3နဲ့ router 2ကိုအရင်ပေးကြည့်မယ်ကျွန်တော် router 3နဲ့ router 2မှာသုံးတဲ့ link က23 link ကိုသုံးတာနော်အဲ့တော့ပြီးတစ်ဖက်က23002ပေးကြည့်မယ်ဒါဆိုရင် reachability ရှိရပါနော်router 2ကနေ router 1ကိုစမ်းကြည့်မယ်102.0.0.1 okay ဒါဆိုရင်ကျွန်တော် router တွေတစ်ခုနဲ့တစ်ခုကကက်လျက် router တစ်ခုနဲ့တစ်ခုကျွန်တော် IP connection တွေရတာနော်စပြီးတော့ကျွန်တော် BGP ဒီ protocol စပြီးတော့အဲ့တော့ design မှာဆိုရင်ကျွန်တော် router 1မှာ BGP ရဲ့ AS number ကိုကျွန်တော်1001ဆိုလို့သုံးတာနော်1001နဲ့ကျွန်တော်က BGP ကိုစပြီးတော့router 1မှာစပြီး run လုပ်မယ်အဲ့တော့ကျွန်တော် configuration ပုံပေါ်တက်လိုက်မယ် router BGP ကျွန်တော်ဒီမှာ AS number ကျွန်တော် block ထားအောင်လေနော်ဒီ router တော့ကျွန်တော် AS number ကျွန်တော်channel AS number တွေကျွန်တော် support လုပ်တယ်ပေါ့နော်အဲ့တော့ကျွန်တော်1001ကိုဒါဆိုရင်ကျွန်တော် BGP AS number 1001သုံးလာတယ်ဒီ BGP routing mode ထဲကိုကျွန်တော်ရောက်သွားပြီပေါ့နော် okay အဲ့ဒါဆိုရင်ကျွန်တော်ကBGP 1ကနေ BGP 2ကိုကျွန်တော် neighbor configuration လုပ်ရအောင်ဖြစ်ပါတယ်အဲ့တော့ command ကကျွန်တော် neighbor ဆိုတဲ့ command နေပဲပြီးရင် router 2ရဲ့ IP address ဖြစ်တဲ့192.0.0.2 ကိုကျွန်တော်ပြောလိုက်မယ်ပြီး remove AS ပေါ့နော် router 2ကသုံးလာတဲ့ AS ကကျွန်တော်1002ဖြစ်ပါတယ်ပြောမယ်ဆိုတော့ router 1ကနေပြီးတော့ router 2ကိုကိုယ့်ရဲ့ BGP neighbor ဖြစ်ကျွန်တော်ကဒီ configuration နေပြုလုပ်ပြီးချိန်ညာလိုက်တာဖြစ်ပါတယ်နော်အဲ့တော့ router 2ကသုံးလာတော့ remove AS 1002ဆိုတော့ဒီမှာကျွန်တော် remove AS 1002ဖြည့်ပြီးတော့ကျွန်တော်ဒါနေပါတက်မှတ်လိုက်ပြီဖြစ်ပါတယ်နော်အဲ့တော့ router 2ကိုထပ်သွားလိုက်မယ်router 2မှာလည်းကျွန်တော် configuration mode ကိုတက်လိုက်မယ်ပြီးမှရင်ကျွန်တော်router BGP သုံးလာတာ1002 AS နဲ့မှာကျွန်တော်အဆုံးလိုက်မယ် router 2ကနေကျွန်တော် neighbor ကနှစ်ခုချိန်ညာပြရအောင်နော်router 1ကိုချိန်ညာပြရမယ် router 3ကိုချိန်ညာပြရမယ်နော်neighbor 102.0.0.1 remove router 1ကိုချိန်ညာလိုက်မယ်နော် remove AS 1001ပြီးရင်ကျွန်တော် neighbor 203.0.0.1 remove AS က router 3က 1003ပေါ့နော် okay ဒါဆိုရင်ကျွန်တော် neighbor နှစ်ခုဒီတစ်ခါပြီးသွားပြီ router 3နဲ့ထပ်ပြီးတော့ကျွန်တော် neighbor တိစောက်မယ် router BGP 1003ပေါ့နော်အဲကျွန်တော် router 2ကကျတော့IP neighbor IP neighbor ကျွန်တော်203 link ကိုသုံးတာ router 2နဲ့ပြီးရတော့00 router 2မှာ2လို့သုံးတာပြီး remove AS ကကျွန်တော်router 2ရဲ့ remove AS က1002ဒါပြီးကျွန်တော် neighbor တွေကျွန်တော်တယောက်ကြီးညာလို့ပြီးသွားတော့ကျွန်တော် neighbor state ကိုကျွန်တော်စစ်ကြည့်ရအောင်to show TCP brief နဲ့ကျွန်တော်အရင်စစ်ကြည့်မယ်ခဏအနေနဲ့စောင့်ဒီမှာလည်းကျွန်တော်ရိုက်ထားလိုက်မယ် to show TCP brief အဲ့3မှာထည့်ရမယ် to show TCP brief okay router 1မှာဆိုရင်ကျွန်တော်တို့ဒီမှာ router 2မြင်ရနော် point address ကကျွန်တော် TCP port ကကျွန်တော်179သုံးတာ TCP port number BGP ကကျွန်တော် neighbor ရဲ့ address က102.0.0.2 ကိုသုံးတာကိုယ့်ရဲ့ဒီ local
IP ကသုံးလာတဲ့ address နဲ့ပေါ်ဒီမှာမြင်ရပါနော်။router 2မှာဆိုရင်ကျွန်တော် neighbor နှစ်ခုရှိမယ်နော်။ router 3မှာဆိုရင်ကျွန်တော် router 2ကိုမြင်နေရပြီ။ local address က179နော်။တစ်ဖက်ကို foreign ကိုသွားတဲ့ပေါ်ကဒီတောင်းကိုတော့86ဆိုပေါ်နံပါတ်နဲ့သွားတာပေါ့နော်။ Okay ကျွန်တော် router 2မှာကြည့်မယ်ဆိုရင်ဒီတိုင်းပဲတစ်ဖက်ကိုတော့ TCP port နဲ့သွားတာတယ် BGP ရဲ့ TCP port နဲ့သွားတယ်တစ်ဖက်ကိုကျတော့ကျွန်တော်တစ်ဖက်က TCP port သုံးတယ်တစ်ဖက်ကကျတော့ကိုယ့်ရဲ့ဒီ local address port သုံးတာပေါ့နော်ဒါကိုကျွန်တော်မြင်လို့ရမှာဖြစ်ပါတယ်။ TCP brief ကပြောမှဆိုရင်nearby ဖြစ်နေတဲ့ဒီတရားရော router တွေမှာသုံးလာတဲ့ဒီ IP address တွေအပေါ်တွေကိုကျွန်တော်မြင်ကြည့်လို့ရမှာဖြစ်ပါတယ်နော်။နောက်ထပ်ကျွန်တော်nearby လေးစစ်ကြည့်မယ်ဆိုရင် to show IP BGP summary ပေါ့နော်ကျွန်တော်ဒါဆိုလို့ရှိရင်ကျွန်တော်router 1ကြည့်လို့ရှိရင် router 2ကကျွန်တော်nearby ဖြစ်နေမြင်အောင်နော် AS number က router 2က1002ပေါ့နော်ကျွန်တော်စဖြစ်မြင်နေအောင်ဒီမှာကျွန်တော်router 2ကနေကြည့်ရင်ကျွန်တော်nearby နှစ်ခုမြင်အောင် to show IP BGP summary ကျွန်တော်စစ်ကြည့်မယ်ဒါဆိုလို့ရှိရင်ကျွန်တော်router 2ကနေကြည့်ရင် router 1ရဲ့ router 3ရဲ့ကိုကျွန်တော်မြင်နေအောင်ဖြစ်ပါတယ်နော်ကျွန်တော် AS ရဲ့ router 1ဆိုရင်1001 router 3ဆိုရင်1003ပေါ့နော်ပြီး up down တိုင်းနေရှိမယ်ခြားဒီ message send receive ရှိမှာပေါ့နော် Okay အဲ့တော့ router 3ရဲ့ထပ်ကြည့်လို့ရှိရင် to show IP BGP summary ကိုဆက်လိုက်router 2ကိုမြင်နေမှာဖြစ်ပါတယ်နော်ကျွန်တော် AS 1003ကျွန်တော်ကအခုချိန်မှာဒီ private mode ကိုဆင်လိုက်မယ် show IP route နဲ့ဆက်ကြည့်ကျွန်တော် route ကိုမြင်အောင်မဟုတ်သေးဘူးပြောမှမသိဘာလို့မမြင်ရသေးလဲဆိုတော့ BGP protocol တွေမှာကျွန်တော်တို့ရဲ့ဒီထည့်သွင်းသုံးမှုတွေနဲ့ကိုယ့်ရဲ့ network တွေကိုထည့်သွင်းမကြည့်ရသေးလို့ဖြစ်ပါတယ်အဲ့တော့ကျွန်တော် routing mode ထဲကို BGP routing mode ထဲကိုပြန်ဝင်မယ်router 1မှာဆိုရင်BGP က101နဲ့သုံးလာတယ်ပြီးကျွန်တော်က network ကိုကြီးညာပြရအောင်ကိုသုံးနေတဲ့ network တွေကို BGP protocol တွေကြီးညာပြရမှာဖြစ်ပါတယ်နော်router 1မှာဆိုရင်ကျွန်တော်ထည့်သုံးနေတဲ့ဒီ network တွေကကျွန်တော်191.101ရှိမယ်102.0.0 link နေရှိမှာနော်အဲ့လိုလုပ်ခင်မှာကျွန်တော်အရင်ဆုံး BGP ကိုကျွန်တော်အရင်ဆုံးဆက်ကြည့်ရမယ် to show IP BGP နဲ့ကျွန်တော်ဆက်ကြည့်မယ်ဒါဆိုရင်ကျွန်တော် BGP communication ကမမြင်ရသေးဘာဖြစ်လို့ဆိုတော့ကျွန်တော် network တွေကိုထည့်သွင်းမကြည့်ရသေးဘူးเนาะအဲ့တော့စပြီးတော့ကြည့်ရမယ်ကျွန်တော် loop address ကိုအရင်ထည့်လိုက်မယ်เนาะnetwork 1.1.1.1ဆိုတဲ့ဒီ IP address ကိုထည့်လိုက်မယ်ပြီးကျွန်တော် mask ဆိုတဲ့ command နဲ့ဆက်နံပါတ်ကိုသတ်မှတ်ပေးရအောင်เนาะဒီဆက်နံပါတ်ကတော့လက်ရှိမှာ loop address ဆိုတော့32နဲ့သုံးတာတော့32ဆက်နံပါတ်ပြီးသွားရင်ကျွန်တော် router တွေချင်းချင်းချိတ်ဆက်ထားတယ်102 network ကိုထည့်သွင်းကြည့်ရမယ်0 mask ပြီးကျွန်တော်ဆက်နံပါတ်က32နဲ့သုံးပါတယ်ပြီး local network အတွက်ကျွန်တော်ကြည့်ရမယ်192.168.101 0 mask က24 bit ဆက်နံပါတ်နဲ့သုံးပါတယ် Okay ဒါဆိုရင်ကျွန်တော် to show IP BGP နဲ့ကျွန်တော်ပြန်ဆက်ကြည့်မယ်ဒါဆိုရှင်ကျွန်တော်မှာ BGP မှာကျွန်တော်ထည့်သွင်းကြည့်ရတဲ့ network တွေကိုမြင်နေရတယ်နော်မြင်နေရပြီပြီးတော့လို့ရှိရင်ဒီ ID ကိုလည်းမြင်နေအဲ့တော့ဒီမှာကျွန်တော်အဓိကပြောနေတာ BGP ရဲ့ router ID တွေကိုထည့်သွင်းသုံးပြီးတော့ router ID ကဘယ်လိုရွေးချယ်လဲဆိုတော့ loop address တွေမှာလောလော active ဖြစ်နေတဲ့ loop address တွေကနေပြီးတော့ higher IP address အမြင့်ဆုံး IP address ကိုရွေးချယ်တယ်။ loop address ကိုကျွန်တော်အသုံးပြုတော့ဆိုရင် physical address တွေမှာရှိတဲ့တခြားinterface တွေမှာရှိတဲ့highest IP address ကိုကျွန်တော်ရွေးချယ်မှာဖြစ်ပါတယ်နော်။ လောဆယ်မှာတော့ loop address ပါနေ loop address ကို router ID ဖြစ်ရွေးချယ်လို့ရပါတယ်။ကိုကလည်းဒါကို router ID ကို loop address တွေမသုံးဘူးတခြားပေါ်မှာရှိ address ကိုသုံးနေတယ်ဆိုတော့ကျွန်တော် customize လုပ်ပြီးတော့ communication လုပ်လို့ရပါတယ်။သတ်မှတ်ပေးလို့ရပါတယ်နော်။အဲ့တော့ကျွန်တော် router 2ကိုသွားရမယ်။ router 2မှာကျွန်တော် BGP mode ထဲကိုပြန်ဝင်မယ်။ router 2ကတော့ 1002 AS number သုံးလာတယ်။ကျွန်တော် network loop address ကိုအရင်ကျင်ရလိုက်မယ်။ပြီး mask 32 bit ပြီးကျွန်တော်တို့အချင်းချင်းချိန်တာအရင်ကပြည့်တယ်102.0.0.0 network နဲ့ 203.0.0 network ထည့်သွင်းညံ့ပြရမှာဖြစ်ပါနော်ပြီးကျွန်တော် local network router 2ရဲ့local network ကိုလည်းကျွန်တော်ကြီးညာပြရဖြစ်ပါတယ်192.168.102 mask 24 bit နဲ့ Okay ဒါဆိုရင် to show IP BGP နဲ့ဆက်လိုက်လို့ရှိရင်ကျွန်တော် router ID ကတော့ loop ID ဖြစ်နေမယ်ကိုထည့်သွင်းကြီးညာထားတဲ့ network တွေနဲ့ကျွန်တော်ဒီ router 1ကနေကြီးညာထားတဲ့ကျွန်တော် network တွေမြင်တွေ့နေရမှာဖြစ်ပါတယ်နော်ကျွန်တော် router 3ကိုဆက်သွားလိုက်မယ်
ဒီမှာလည်းကျွန်တော်တော့မဟုတ်သေးဝင်နိုင်မယ် BGP 1003 okay ဒါဆိုရင်ကျွန်တော် network ကြီးညမယ် loop address ကိုထည့်သွင်းညလိုက်ပါမယ်ဒီ router sorry ကျွန်တော် mask ကျန်နေကျွန်တော် router ချင်းချိန်ထားတဲ့ link ကိုလည်းညပေးရမယ်30 bit စံနမနဲ့ပြီးကိုယ်လိုပဲ network ကို router 3မှာချိန်ထားရမင်းက C103 network ကိုကျွန်တော်ညပေးရမယ်ဒါဆိုရင်တော့ကျွန်တော်တို့ router တွေမှာသက်ဆိုင်ရာ BGP နေပါတွေကိုကျွန်တော်သတ်မှတ်ပြီးတော့ပြီးတော့ကျွန်တော် network တွေထည့်သွင်းညပေးလို့လိုက်ဖြစ်ပါနော်အဲ့တော့ကျွန်တော်ဒီ router 2ကနေကျွန်တော်ဒီစစ်ကြည့်မယ်နော် routing table ဒါမှမဟုတ်ရှင် IP BGP နဲ့ကျွန်တော်ဒီ BGP ကိုရင်ဆက်လိုက်ဒါဆိုရင်ကျွန်တော်ဒီမှာ BGP ဒီကိုဆက်လိုက်ခံ router 2မှာဆိုရှင်ကျွန်တော်191.1.1 103 102ပြီး router ရဲ့ loop address ကိုကျွန်တော်မြင်နေရမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်ပြောရရှိတာကဒီ extra rate လေးပေါ့နော် extra rate ကကျတော့ပါလဲဆိုတော့ valid route တော့ destination network ကိုကျွန်တော်ဒီ let law တွားလို့ရတဲ့ဒီ route ကိုပြပြအောင်အဲ့မှာပေးရကျွန်တော်ဒီ greater than sign လေး greater than sign ကကျတော့ bus route ဒီ route ကကျွန်တော်ကပြောမှဆိုရင်တွားနေတဲ့ဒီ destination ကိုတွားလို့ရတဲ့ဒီ bus route ကိုပြပြတာเนาะ okay destination တစ်ခုလမ်းကြောင်းတွေအများကြီးရှိနေအဲ့ဒီမှာ bus route ကိုဒီကျွန်တော် greater than sign နဲ့ပြပေးနေမှာဖြစ်ပါတယ်เนาะနောက်ပြီးဒါနေဆော့ပေါ့ပြန်လို့ရှင်သွားရတယ်ဆိုတော့ကျွန်တော်တို့ဒါပြပေးနေရဖြစ်ပါနော် okay ဒါ metric ကတော့ကျွန်တော်လောဒီမှာ0တွေပဲဖြစ်နေတော့သူက but attribute ကိုသုံးပြီးတော့တွက်ချက်မှာဖြစ်ပါတယ် okay အဲ့တော့ router 1ကျွန်တော်ကစစ်ကြည့်မယ် do show IP BGP နဲ့စစ်ကြည့်မယ်ဒါဆိုလို့ရှိရင်ကျွန်တော်BGP မှာကျွန်တော်ဘာမြင်နေရမလဲဆိုတော့ router 1နေဆိုလေ network တွေအကုန်လုံးမြင်နေရမယ်ကျွန်တော် routing table ချက်စစ်ကြည့်မယ် do show IP route okay ဒါဆိုရင်ကျွန်တော် BGP ပဲစစ်ကြည့်မယ် to show IP route BGP ပေါ့ဒါဆိုရင်ကျွန်တော် router 1နဲ့ကြည့်လို့ရှိရင်router 2ရဲ့ loop address ချင်းမြင်ရမယ် router 3ရဲ့loop address ချင်းမြင်ရမယ်ပြီး router 2ရဲ့ local address ချင်းမြင်ရမယ် router 3ရဲ့ local address ချင်းမြင်ရမယ်ပါနော်အဲ့တော့ကျွန်တော်မှာ feasibility ရမရတွားကြည့်လိုက်မယ်ပြီးsorry ကျွန်တော်192.168 router 3ရဲ့ IP ကိုတွားကြည့်လိုက်မယ်နော်ဒါဆိုရင်ကျွန်တော် routing table ထဲမှာလည်းကျွန်တော် routing မြင်နေရပြီကိုတွားခြင်းနဲ့ဒီ network တွေလည်းကျွန်တော်တွားလို့ရတာဖြစ်ပါတယ်နော်အဲ့တော့ client ကိုရင်တော့ IP configuration တွေလုပ်လိုက်မယ်အဲ့တော့ဒီ client 1မှာဆိုရင်ကျွန်တော် router 1ရဲ့ local address မှာရှိနေဆိုတော့ IP 192.168.101.11 ပေါ့နော်တော့ design မှာပြရတဲ့အတိုင်းပဲ11စံနံပါတ်ကတော့ကျွန်တော်24 pin နဲ့ gateway က 192.168.101.1 ပေါ့နော် okay ဒါဆိုရင်ကျွန်တော် PC2 เนาะ PC2 ကိုဆက်ပြီး configuration လုပ်မယ် IP ဒါ PC2 ကတော့ router 2ရဲ့ local network မှာရှိနေဆိုတော့ 192.168.102.11 စံနံပါတ်ကတော့24ပဲပြီး gateway က 192.168 router 2ရဲ့ local IP interface က address 102.1 တော့ PC2 ကိုလည်းထပ် configuration လုပ်မယ် IP 192.168.103.11 cinema 24 bit okay we only want to say 103.1 okay ဒါဆိုရင်ကျွန်တော် client နဲ့ configuration လုပ်ပြီးသွားပြီပေါ့နော်အော်ကျွန်တော်ကဒီ PC3 နဲ့ PC1 ကိုကျွန်တော်သွားကြည့်မယ် 192.168.101.11 နာမည်တော့ configuration လုပ်ကြည့်ဒါဆိုရင်ကျွန်တော် client နဲ့တရားဝင်ပြောကျွန်တော် network တွေမိသွားပြီပေါ့နော်ကျွန်တော် PC3 and PC2 ထပ်သွားကြည့်မယ် 192.168.102.11 okay အဲ့တော့ကျွန်တော်ဒါကတော့ပြောမှဆိုရင် EBGP basic level ပေါ့နော်ကျွန်တော်router တွေမှာကိုယ်ပိုင် AS number တွေရှိတယ်အဲ့ AS number တွေကိုသုံးပြီးတော့ဒီကို BGP နဲ့ထည့်သွင်းသုံးပြီးတဲ့ network တွေကိုကျွန်တော်ထည့်သွင်းတင်ပြပြီးတော့ network တွေချိတ်ဆက်ကြတာဖြစ်ပါတယ်နော်အဲ့မှာကျွန်တော်ကဒီ router ID ကိုရေးမယ်ဆိုရင် to show BGP နဲ့စစ်ကြည့်လိုက်ပါ router ID ကိုရေးမယ်ဆိုရင်ကျွန်တော်ကသူ့ရဲ့ theory ကတော့ loopback address တွေမှာ loopback interface တွေကမှာ higher IP ရေးရမှာတော့ဒီမှာတော့ loopback interface တစ်ခုပဲရှိတော့အဲ့ loopback interface ကတစ်ခုကကျွန်တော် IP ပဲယူပြီးတော့ router ID ဖြစ်သတ်မှတ်တာပေါ့နော်ကိုကဟိုrouter ID သတ်မှတ်ချင်တယ်ဆိုရင်ကျွန်တော် customer သတ်မှတ်လို့ရပါတယ်နော်
ပြီးသွားရင်ကျွန်တော်တို့ network တွေထည့်သွင်းညွှန်ကြားလို့ရှိရင်ဒီ BGP table မှာကြည့်လိုက်လို့ရှိရင်ကျွန်တော်တို့ network တွေကိုမြင်နေအောင်နော် failure route လာဒါမှမဟုတ်ရှင်လည်း batch route လာဒါမှမဟုတ်ရှင်လည်းကျွန်တော်တို့တခြားဒီ topology တွေမှာရှိနေတဲ့ route လာစသဖြင့်ကျွန်တော်ကြည့်လို့ရမှာဖြစ်ပါတယ်နော်ဟုတ်ဒါတော့ဒီကနေ 2show IP routing table ကို BGP ပဲကျွန်တော်စမ်းစစ်ကြည့်မယ်ဆိုလေဒီမှာ network တွေအကုန်လုံး BGP protocol သုံးပြီးတော့ကျွန်တော်မြင်ရမှာဖြစ်ပါတယ်နော် EBGP ကတော့ကျွန်တော်ထူးသဖြင့် ISP တစ်ခုနဲ့တစ်ခုဒီ communication လုပ်တာပဲဖြစ်ဖြစ် ISP ကနေပြီး organization တစ်ခုကိုကျွန်တော် communication လုပ်တာပဲဖြစ်ဖြစ်เนาะကျွန်တော်အဖွဲ့အစည်းတစ်ခုနဲ့တစ်ခုချိတ်ဆက်တဲ့နေရာမှာဒီ EBGP ကိုသုံးရအောင်ကျွန်တော်ကိုမတူညီတဲ့ကိုပိုင် AS နံပါတ်တွေသုံးပြီးတော့ IPv4 ရဲ့ဒီ public address တွေလိုပဲကျွန်တော်မတူညီတဲ့ AS နံပါတ်တွေသုံးပြီးတော့တယောက်နဲ့တယောက်network တွေချိတ်ဆက်သွားကြတာဖြစ်ပါတယ်เนาะဟုတ်အားလုံးကျေးဇူးတင်ပါတယ်